カップルあとへ彼らは似合いのカップルだသူတို့တွေကလိုက်ဖက်တဲ့ဇုံတွေဖြစ်တဲ့愛အချစ်愛を込めて彼女にメッセージを送るအချစ်တွေထည့်ပြီးသူမစီကို message ပို့တယ်ဒိုးရှိအချင်းချင်း恋人同士が見つめ合うချစ်သူအချင်းချင်းစိုက်ကြည့်နေတယ်お互いにအပြန်အလှန်二人はお互いの性格が気に入ったနှစ်ယောက်စလုံးကအပြန်အလှန်တယောက်အချင်းချင်းတယောက်ကြိုက်ကြပါတယ်私たちは会った時からお互いに好きだったကျွန်တော်တို့တွေကစတွေ့ကြတဲ့ကအပြန်အလှန်တယောက်ကိုတယောက်သဘောကျပါတယ်စရိအာဥတင့်တော်သော僕が彼女とすり合っているかどうか心配だကျွန်တော်ကသူမနဲ့တင့်တော်လားမတော်ဘူးလားဆိုတာစိတ်ပူတယ်むしろပိုပြီး完璧な人よりむしろ欠点のある人の方が好きだပြည့်စုံတဲ့သူထက်အားနည်းချက်ရှိတဲ့သူကိုပိုကြိုက်ပါတယ်いわばပြောရမယ်ဆိုရင်彼女は僕にとっていわば太陽のような人だသူမကကျွန်တော်အတွက်တော့ပြောရမယ်ဆိုရင်နေမင်းလိုလူမျိုးပါ